Hello, wifi ကိုလာပါ။ဒီနေ့ကျွန်တော်တို့ Python ကိုပြောင်း programming သင်ခန်းသားရဲ့ sub class နဲ့ super class တွေအကြောင်းသင်ကြပေးမယ်။ sub class ဆိုတာကတော့ကျွန်တော်တို့ parent class ဖြစ်တယ်။အော် super class ဆိုတာ parent class ဖြစ်တယ်။ parent class ဆိုတော့ meeting class ပေါ့။ sub class ဆိုတော့ child class ဖြစ်တယ်။သူကတော့သားလေးမျိုးလေးပေါ့။ Okay, good. ဒီကျွန်တော် class နှစ်ခုအရင်တည်ဆောက်မယ် CLASS class. ပထမ class ရဲ့နာမည်ကိုကျွန်တော် parent class တည်ဆောက်မှာဖြစ်တဲ့ CLASS class. အဲ့ကျတဲ့နာမည်ပေးပြီးတည်ဆောက်လို့ရတယ်။အခုကျွန်တော်ပြောတဲ့နာမည်မှမဟုတ်ဘူး။ကျတဲ့နာမည်ပေးပြီးတည်ဆောက်လို့ရတယ်။သူမှာ variable နှစ်ခုပြောင်းမယ်။1က I am 1. 2 က variable 2ကကြတော့ TW 2ကကြတော့ I am 2ဆိုရယ် variable ကိုတန်ဖိုးကိုထိုးလောက်မယ်။ပြီးရင်ကျွန်တော် another check ောက်ပြီးတော့ another class တစ်ခုဖန်တီးမယ်။ဒီဖန်တီးမဲ့ class ကအပေါ်က parent class ရဲ့မျိုးလေးပေါ့သားလေးပေါ့။ parent အပေါ်က parent class တဲ့တန်ဖိုးတွေကိုမွေးသားမဲ့မျိုးလေး okay ။အမွေဆက်ခံမဲ့မျိုးလေးပေါ့နော် inherit လုပ်တဲ့ဆိုမွေးဆက်ခံတာပေါ့။okay ဒီမှာကျွန်တော်က child class ဖြစ်တဲ့ CHCLASS child class လို့ပြီးလိုက်။သူကမွေးသားမှာဖြစ်တဲ့အတွက်ကျွန်တော်တို့ parameter တစ်ခုထည့်ပေးမယ်။ဘယ်သူ့ကိုမွေးသားမှာလဲ။အမွေဆက်ခံမှာလဲ PCLASS class P class ကိုမွေးသားတာမဟုတ်အမွေဆက်ခံတာနော်။အဲဒီလိုရေးလိုက်ခြင်းအဖြစ်ကျွန်တော်တို့က child class ထဲမှာရှိတဲ့ parent class ထဲမှာရှိတဲ့တန်ဖိုးတွေကဟဲ့ဒီ child class တွေကိုအမွေဆက်ခံသွားတယ်ပြောချင်တာက variable 1နဲ့2ကဟဲ့ဒီ child class တွေကိုအလိုလျောက်ရောက်လာတယ်။ဘာကြောင့်လဲကျွန်တော် parameter ထဲမှာ P class ဆိုပြီးတော့ parent class ကိုထည့်သွင်းတာလို့။ဒီရောက်မှာကျွန်တော်ဘာတန်ဖိုးမှမထည့်ဘူး pass လို့လုပ်လိုက်မယ်။ pass ကပိုင်းသုံးကခင်ဗျားတို့မတ်တက်တွေမှာပဲ method ဆိုတန်ဖိုးတစ်ခုလိုလေကအဲ့တော့တမိုးမရှိလို့မဖြစ်ဘူးအဲကြောင့်မလို့ကျွန်တော်ကတမိုးမထားခြင်းတဲ့အတွက်ကြောင့် PSS pass ဆိုတဲ့ keyword ကိုတွန်းလိုက်တယ်အတိတ်ပဲတော့ကြော်သွားလို့ပြောရတယ်ပေါ့အဲ့ဒါမထည့်လို့မရဘူးဘာမှမထည့်ပဲထားလို့မရဘူးအမပြလိုက်မယ် Okay နောက်တစ်ဆင့်မှာတော့ကျွန်တော်က C ဆိုတဲ့ object ကိုတည်ဆောက်မယ်သူ့ရဲ့တမိုးကိုကျွန်တော်က PCLASS P class လို့ပေးလိုက်မယ်ပြီးရင် enter တစ်ချက်ခေါက်လိုက် C.1 ဆိုပြီးတော့ parent class ထဲမှာရှိတဲ့ variable 1ကိုခေါ်တော့မယ် I'm a 1ဆိုတဲ့အဖြစ်ရမယ်နောက်တစ်ခုကျွန်တော် C.TWO2 ဆိုပြီးတော့ parent class ထဲမှာရှိတဲ့2ဆိုတဲ့ variable ကိုခေါ်တော့မယ်အဖြစ်က I'm a 2လို့ရမယ်အဲ့တော့ကလေးကျွန်တော် C object ကိုပဲကျွန်တော်နောက်တစ်ခေါက် CHCLASS child class ရဲ့တန်ဖိုးအဖြစ်တတ်မှတ်လိုက်မယ်ပြီးရင် C.1E1 ဆိုပြီးခေါ်သုံးကြည့်အောင်ရတဲ့ I'm a 1ဆိုပြီးပြီးတော့ C.TW2 ဆိုတဲ့အဖြစ်ကိုခေါ်သုံးကြည့်အောင်ရတဲ့ဒီလိုမှမဟုတ်ဘူးကျွန်တော်နောက်တဲ့တန်ဖိုးတခြားတန်ဖိုးတစ်ခုကိုခေါ်သုံးလဲရတယ်ဥပမာ D.D=CHCLASS child class ဆိုပြီးကျွန်တော်ခေါ်သုံးမယ်ဒါဆိုရင်လည်း D.1E1 ကိုခေါ်သုံးရင် I'm a 1ရမယ် D.Hello အပေါ်ရရဒီ dot tw2 ကိုခေါ်တော့ရင် i'm 2ဆိုရရမှာဖြစ်ရဒါပါရလဲ child class နဲ့ parent class ရဲ့တိစောက်ပုံတိစောက်ပုံလေးကိုသင်ကျွန်တော်ဂျင်းနေပြီဒီစဉ်ကားမှာ class က parent class ကိုအရင်ရေးတယ်ပြီးရင် a class ကို inherit လုပ်မယ် inherit လုပ်တယ်ဆိုတော့မွေးသားမှာပေါ့နော်အဲ့ class တဲ့တမိုးလေးကိုမွေးသားမဲ့ class တစ်ခုအောက်မှာတိစောက်တယ်ဒါကို child class လို့ခေါ်တယ်အဲ့ဒီတိစောက်တဲ့ class မွေးသားမဲ့ class ကိုကျွန်တော်က child class လို့ခေါ်တယ်ပါလဲဆိုမွေးသားမှာပေါ့လေအမွေဆက်ခံမဲ့ class ကိုကျွန်တော်က child class လို့ခေါ်တယ်ဘာလို့အမွေဆက်ခံမှာလဲအဲ့ဒီ parent class ထဲမှာရှိတဲ့တမိုးနှစ်ခုလုံးကိုကျွန်တော်အမွေဆက်ခံမှာအဲ့တော့ကျွန်တော် child class ကိုတိစောက်လိုက်တယ်ဒီ tag တဲ့နာမည်ပေးလို့ရတယ်ပြီးတော့ကျွန်တော်ဝင်သားဝင်ပေးတဲ့မှာ parent class ရဲ့နာမည်ကိုပေးရတယ်ဒါဆိုရင်ဟဲ့ parent class တွေရတန်ဖိုးတွေအားလုံးက child class တွေကိုအမွေဆက်ခံသွားပြီပြောချင်တာက1တို့1 variable 1နဲ့2ကဟဲ့ဒီ child class ကိုရောက်လာပြီကျွန်တော်ဘာမှရေးကြမလို့လူနေရောက်လာပြီဒီမှာတစ်ခုပဲရေးရမယ် parenthesis ထဲမှာ p class or parent class ရဲ့နာမည်ကိုရေးရမယ်ဒါပဲ okay ကျွန်တော်နောက်တစ်ခါပြန်သွားမယ်နော်3မိနစ်ပဲရှိသေးတယ်ဆိုတော့အချိန်ရရအောင်Okay, you know, go to and just for that. Okay, this is my image. I am. Oh, come on. You are going going to learn SUBCLASS super class and SUBCLASS sub class. Sub class, okay. The FIRC first one is the come on line one. Let's talk about again. The first one is the SUP is super CLASS class and the SEC one. The second one is come on man SUP CLASS sub class. Okay. ဆာမေကျွန်တော် class ကိုစတင်ဖြန်နေမယ် CLASS class parent class ဖြစ်တဲ့အတွက်အောက်ချက်တင်နေမယ်ပြီးလို့ရကျွန်တော်ပူလာလို့ပြီးလိုက်မယ်။ပြီးရင်ကျွန်တော်ကသူ့မှာ variable နှစ်ခုတည်ဆောက်မယ်။သူ့ရဲ့ variable နှစ်ခုက1ဆိုတဲ့ variable နဲ့သူ့ရဲ့တန်ဖိုးက I am MUB ရဲ့ number 1ဆိုပြီးပြီးမယ်။ပြီးရင်နောက်ထပ် variable တစ်ခု2ဆိုတဲ့ variable ကိုဖြန်တည်မယ်။သူ့ကတော့ I am MUB ရဲ့ number number TW2 ဆိုပြီးတော့တန်ဖိုးပေးလိုက်မယ်။အဲ့တော့ကျွန်တော် class တစ်ခုကိုတည်ဆောက်မယ်။အဲ့ဒီ class name ကိုကျွန်တော်ကပြိုအားလုံးပို့လို့ပေးမယ်ဒီပို့လို့ကကျွန်တော်တို့အပေါ်ကပူလာဆိုရင်အဲ club ရဲ့ class ရဲ့ child class ဖြစ်တယ်ပြောချင်တဲ့အတိတ်ပဲဟာသူစီကအမွေပူလာဆိုရဲ class အပေါ်ကပူလာဆိုရဲ class ကနေအမွေဆက်ခံမဲ့ class ဖြစ်တယ်ဒါဆ
အဲဒါမလို့မွေဆက်ခံမဲ့ class ကလည်းအမွေလမ်းယူလိုက်မယ်ဘယ်လိုလမ်းယူမလဲ KO အရင်ကကိုလာဆိုပြီးကျွန်တော်ရေးပေးလိုက်မယ်ဒါဟာအမွေလမ်းယူတာပဲအမွေဆက်ခံလိုက်တာပဲပြောချင်တာကကိုလာဆိုတဲ့ class ပါရှိတယ်ဘာတွေပဲနှစ်ခုလုံးက Polo class ကိုရောက်သွားတယ်အခုမြင်ရလားမမြင်ရဘူးစိတ်မပူနဲ့ဒါပြန်လာမရှိဘူး PAS of pass လို့ရေးလိုက် pass လို့ဘာကြောင့်ရေးလိုက် pass က keyword တစ်မျိုးပါ pass ရေးလိုက်ရင်ကျွန်တော်တမူးဘာမှမထည့်ချင်ဘူးဆိုရင် pass ရေးလိုက်တာမထည့်လို့မရဘူးတစ်ခုခုတော့ထည့်ပေးရမယ်အဲတော့ကျွန်တော်ကဘာတမူးမှမထည့်ချင်တဲ့အဆုံးတော့ pass ကိုရေးပေးရတယ် okay မဖြစ်မနေလို့ပေးရတယ်လို့ပေါ့နော်ပိုင်တော့ကဘယ်တော့မှသူ့ရဲ့မသက်တွေမှာတန်ဖိုးမရှိအောင်လက်တက်မကန်အောင်အဲကြောင့်မလို့ကျွန်တော်ကတန်ဖိုးမရှိပဲထားခြင်းနဲ့တန်ဖိုးမရှိအောင်လက်တက်မကန်တဲ့ပိုင်တော့ကျွန်တော်ပတ်ဆိုတဲ့တန်ဖိုးပေးလိုက်တယ်ဒါကတော့ကြော်သွားဘာမှမလုပ်နဲ့ဆိုပြောတယ်ပို့ပေါ့နော် Okay အခုကျွန်တော်ဟို object တစ်ခုတိဆောင်မယ် object name က C C လို့ပေးရများတယ် K လို့ပေးရမယ် K is equal to object K ရဲ့တန်ဖိုးက K alias ကိုလာဆိုတဲ့ class ထဲကကြိုက်တာခေါ်တော့ကျွန်တော်ပြောလိုက်မယ်ပြီးရင် K ကိုကိုလန့်ခေါ်တော့မယ်ကိုလာဆိုတဲ့ class ထဲက K. 1ကိုခေါ်တော့လိုက်မယ် Okay ပြီးတော့ K. TWO ကိုခေါ်တော့လိုက်မယ်ပုံမှန်ကျွန်တော် print ထုတ်ပေးရမယ် PIND printk.1 pnd print k.2 ပြင်ကျွန်တော်နောက်ထပ် k ကိုပဲကျွန်တော်တို့က pon polo class ရဲ့အထဲမှာရှိတဲ့ကြိုက်တန်ဖိုးတွေကိုကြိုက်တာခေါ်တုံးလို့ကျွန်တော်ပြောလိုက်မယ်ပြီးရင်ကျွန်တော်တို့ print k.1 လို့ကျွန်တော်နှစ်အုပ်အဖြေထုတ်မယ်နောက်တစ်ခုမှာ print k.tw2 ဆိုပြီးဖြေထုတ်မယ် okay control s save လားအော်နံပါတ်တစ်ခုပေးရအောင်ပါကွာအဲ့လို file တစ်နေမသိနေပါဘူးဆို hey .p1 that's allf i n e run out ยาบี i'm a number 1 i'm a number 2 i'm a number 1 i'm a number 2บ้าจังเลย print တစ်ခေါက်ထုတ်လာတယ် k1 k2 ဒီ k1 k2 ကတရားတန်ဖိုးနှစ်ခုလာတာ1နဲ့2နဲ့ i'm a number 1 i'm a number 2အောက်နောက်ခုကကျတော့ k1 k2 တရားကျတော့ polo cluster မှာရှိတယ်polo cooler cluster ကနေမူစားထားအမူစက်ခံထားတဲ့1 2ကိုကျွန်တော်အဖြေထုတ်ပေးရမမြင်ရဘူးဒါပေမဲ့အလုပ်လုပ်တယ်အမ i'm a number 1 i'm a number 2ဒါပေမဲ့ login ရပြီကျွန်တော်တို့sub class နဲ့ super class ကိုသိစေချင်တာကွာ super class က parent class ဖြစ်တယ် sub class က child class ဖြစ်တယ် hello အချိန်နည်းနဲ့ဘူးလို့ကျွန်တော် pk အကြောင်းနည်းနဲ့တင်ပေးမယ် pk အကြောင်းတင်ဖို့တော့ control n ကိုနှိပ်လိုက်ဒါဆိုရင်ကျွန်တော်တို့က new window ပေါ်လာတယ်ဒီမှာကျွန်တော်တို့ pk ကိုအသုံးပြုမယ်ကျွန်တော်တို့ here i am you are going to re-exp alias exp alias explain you againabout again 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 about shell v sharp okay တော့ sharp ကိုတော့ဘာလို့ရမလဲကျွန်တော်တော့ import လုပ်ပေးရမယ် shell v sharp i am port import လုပ်ပေးရမယ် shell v sharp okay sharp ကိုလည်းကကျွန်တော်တို့က audio တင်တွင်းလာတာမဟုတ်ဘူးဟိုဒီ file ကကျွန်တော်တို့အခုရေးမဲ့ file ကတမန်ဖိုင်ပေါ့ဘူးတမန်ဖတ်လို့ရတဲ့ဖိုင်ပေါ့ဘူး DD date ဖိုင်ကိုတုံးပြမှာ Okay sharp နဲ့တုံးမယ်အခုကျွန်တော် HTML လို့ hello ဆိုတဲ့ variable တစ်ခုတည်ဆောင်မယ်သူ့ရဲ့တန်ဖိုးကကျွန်တော် OPN open file တစ်ခုဖွင့်မယ်တန်ဖိုးရတို့ရတန်ဖိုးနော် file ကဘာ file လဲဆိုကျွန်တော်ကြိုက်တဲ့အမျိုးအစားနဲ့ file တစ်ခုထည့်လိုက် student တည်ဆောင်ထားစရာမလိုဘူးကျွန်တော်ဥမာ okay oho.dat depth ဆိုပြီးတော့ okay ဟိုဆိုတော့နာမည်ကဘာလဲခက်နေ okay why yes.dat depth ဆိုတဲ့ file တည်ဆောင်အမှကျွန်တော်တို့မရေးဘူး file ဖွင့်မယ်လို့ပဲကျွန်တော်ပြောမယ်ပြောရင်ကျွန်တော် sharp လုပ်မယ်အဲဒါပေမဲ့ UU ဖွင့်မှာမဟုတ်ကျွန်တော် shelve sharp dot or ဆိုတော့ sharp နဲ့ဖွင့်မှာဒီ file ကို yes dot date ddl ဆိုတဲ့ file ကိုအရင်ကဆိုကျွန်တော်တို့ open နဲ့ပဲ UU ဖွင့်တယ်အခုကကျွန်တော် sharp method ကို module ကိုခေါ်တုံးထားရတာကြောင့်မလို့ဒီ file ကိုကျွန်တော် sharp နဲ့ဖွင့်မယ်လို့ပြောလိုက်တယ်ပြီးရင်ကျွန်တော် html ကို hello ဆိုပြီးတော့ product c ထဲမှာကျွန်တော်တို့ keyword ထည့်မယ်ပြီးရင်နောက်မှာကျွန်တော်တို့အဲ keyword မှာရှိတဲ့တန်ဖိုးတွေကို list တန်ဖိုးတွေဒီမှာထည့်ပေးမယ်keyword ကျွန်တော်ကြိုက်တာထည့်လို့ရတယ်ကျွန်တော် fir sd first လို့ကျွန်တော်ထည့်လိုက်မယ်ပြီးရင်သူဆက်မှရှိရဲ့ list tempo တွေကိုကျွန်တော်တို့က oe1 two thre 3ဒါ list identity tempo တွေကိုထည့်ရအောင်နော် for 4ဆိုပြီးထည့်လိုက်မယ်သူ hello ဆိုတော့ file နဲ့ဖွင့်ပြီးတော့ chef open ဆိုပြီးတော့ဒီမှာလာပြီးတော့ကျွန်တော်တို့ chef နဲ့ဖွင့်လိုက်တယ်ပြီးတော့ hello ဆိုတဲ့ကောင်အောင်ပြန်ခေါ်တုံးပြီးတော့ဒါတွေကိုရေးချလိုက်တဲ့တဘောပေါ့ဗျာနော်ကို first ဆိုတဲ့ key ပြီးတော့ဒါသူထဲမှာပါတဲ့တန်ဖိုးတွေအားလုံးကျွန်တော်ရေးချလိုက်တယ်ပြီးတော့နောက်တစ်ခုလေကျွန်တော်တို့ HTML hello နဲ့ပဲနောက်ထပ် list style နဲ့တစ်မျိုးရေးအောင်မယ်သူ့ရဲ့နာမည်ကိုကျွန်တော်တို့ကscold second လို့ပေးလိုက်မယ် is equal to okay square bracket နဲ့ဒီမှာလာပြီးတော့ okay for b bar FAFR ကြိုက်တဲ့တန်ဖိုးထည့်လိုက်ရတယ်ကျွန်တော်လည်းစဉ်းစားရခဲ့တယ်စီရင်လျက်က DRE there FIR file okay လေးတန်ဖိုးလေးခုထည့်မယ်ဒါဘာပြောတဲ့တဘောလဲဆိုတော့ hello ဆိုတဲ့ file က
open ကို yet dot ဆိုတဲ့ file ကို open လုပ်ပြီး chef method နဲ့ရေး chef module နဲ့ရေးလိုက်ပါဗျာအဲ့ရေးတဲ့ hello ဆိုအဲ့ဒါ hello ရဲ့ demo ခုကျွန်တော် hello လို့ရေးပြီးတော့နောက်မှာ keyword ကိုအရင်ထည့်လိုက်တယ် fax အဲ့ keyword ရဲ့ demo တွေကိုရေးချလိုက်တယ်ပြောချင်တာအဲ့ဒီ keyword က keyword ရဲ့ demo တွေဖြစ်တဲ့ list item တွေကိုကျွန်တော်တို့ just.dat ဆိုတဲ့ file ထဲမှာရေးချလိုက်မှာပြီးရင်အဲ့ဒီ hello ဆိုတဲ့ file ထဲကို second method second keyword နဲ့တူထဲမှာရှိတဲ့ demo တွေအားလုံး list item တွေအားလုံးလည်းရေးထည့်လိုက်မယ်ပြန်ကျွန်တော်တို့ကပို့ပြီးတည်ကြအောင်ဆိုပြီး agent တို့ hello.sync synchronize ဆိုပြီးတော့ကျွန်တော်တို့အားလုံးကိုဖိတ်ရင်းမှာရှိတဲ့ demo တွေအားလုံးကိုအဲဒီရေးထားတဲ့ demo တွေအားလုံးကို yes.dev file ကို synchronization လုပ်လိုက်တယ် synchronization လို့ခေါ်တယ် synchronize လုပ်တယ်ဆိုတာကဗျာအာဥပမာမရှိသေးတဲ့ demo တွေအားလုံးကိုထပ်ချလာအောင်လုပ်တယ်ရှိပြီးတဲ့ demo တွေတော့ဆက်ပြီးမလုပ်တော့ဘူးโอเคမရှိသေးတဲ့ demo ကို synchronize လုပ်တဲ့တဘောပေါ့နော်ထပ်ထည့်လိုက်တဲ့တဘောပေါ့မရှိသေးတဲ့ demo တွေအခုကျွန်တော်တို့ဖိတ် file ကိုတိဆောက်ပြီးွားပြီတိဆောက်ပြီးတော့ကျွန်တော်တို့ control s နဲ့စေးလိုက်မယ်ကျွန်တော်စိမဲ့နေရာကကျွန်တော် desktop ပေါ်မှာထားတယ်ကွန်ပျူတာစီဆိုတော့ desktop ပေါ်မှာလာပြီးတော့ python ရှိတယ်အဲ့ဒီမှာကျွန်တော်ကနာမည်ကို kk.py လို့ပေးပြီးတင်လိုက်မယ် off file တိုင်းမဟုတ်ပါဘူးကျွန်တော် python file ဆိုတော့ python.py ဆိုတော့ okay save လိုက်မယ်အဲဆိုရင်ကျွန်တော်တင်ပြီးွားပြီတင်ပြီး f5 နှိပ်ပြီး run လိုက်ပါ run လိုက်ရဒီမှာအဖြေကျလာမယ်ဘာမှမကျလာအောင်မပူနဲ့ကျွန်တော်ကရေးုံနဲ့ရေးထားတာမခွင့်ရနိုင်ဘူး okay ကျွန်တော်အခုပိတ်လိုက်မယ်ဒီကောင်ပြန်ပြီးတော့ run ရတဲ့ကောင်အခုကျွန်တော်တို့အဆုံးအမ file တွေကိုလာကြည့်လိုက် yes.dat ဆိုတဲ့အဲ file ပေါ်နေလိမ့်မယ်ဘာကြောင့်လဲကျွန်တော်က chef နဲ့ open လုပ်ပြီးတော့ကျွန်တော်စေးလိုက်တာဒီတော့ yes.dat tag ကိုတိဆောက်လိုက်တာ open ဆိုတာကဖွင့်လိုက်တာ file မရှိရင်တိဆောက်ပေးတယ်ဘာလဲဖွင့်လိုက်တာတော့ chef module နဲ့ဖွင့်လိုက်တာပြီးရင် chef module နဲ့ဒီထဲမှာ demo တွေကို dmd ဟိုကျွန်တော်တို့picking နေတော့ dump dam ဆိုမြုပ်တယ်ဆိုပြီးရေးချလိုက်တယ်အခု chef ကြတာတော့ dump တွေပါလေရေးရမလို့တိုင်းရရေးချလိုက်တယ်ခုသူ့ကိုဖွင့်တဲ့ file ရဲ့နာမည်ရတယ်ပြီးတော့နောက်ကနေ keyword နဲ့ list item တွေတိုင်းရရေးချလိုက်တာအခုကျွန်တော်ဒီ file ကိုတကယ်ပြန်ဖွင့်ဖတ်ရခြင်းနေဆိုရင်ဒီမှာတော့ဖတ်လို့တော့မလွယ်ဘူးဗျာဥပမာဒီမှာကျွန်တော်ဒီ file ကို click နဲ့ချက်နေပြီးဖတ်ကြည့်လိုက်ဒါဆိုကြည့်ပါမို့တင်ကြတဲ့ကျွန်တော်နားမလဲတင်ကြတာရဗျာမကြည့်လိုက်မကြည့်လိုက်တင်ကြတဲ့နားမလဲတင်ကြတာအခု a file ကိုကျွန်တော်တို့ကဖွင့်မယ်ဆိုရင်ကျွန်တော် for loop ကိုသုံးပြီးဖွင့်မယ် for loop ဘယ်လိုသုံးပြီးဖွင့်မလဲကျွန်တော်ပြမယ်အရင်ဆုံးကျွန်တော်တို့ for ကိုရေးလိုက်မှာ variable ကြိုက်တာတစ်ခုကိုတိဆောက်လိုက်ကျွန်တော် key လို့တိဆောက်လိုက်မယ် for key in hello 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 ထဲမှာရှိတဲ့ key တွေတဲ့ .keyx key hello ထဲမှာရှိတဲ့ key တွေရဲ့အဲ့ဒီ key တွေကိုတဲ့ကျွန်တော်တို့ကလမ်းပြီးဖမ်းလိုက်တယ်နော်အဲ့ဒီ key တွေကအဲ့ဒီ key ဆိုတဲ့ variable တန်ဖိုးဖြစ်ခဲ့မယ်ဆိုရင်တဲ့အဲ့ဒီ key တွေကျွန်တော်ခွန်းစာ comment နဲ့ရေးမယ်သူက pick tab base တွေဖြစ်တဲ့အတွက်ကြောင့်ပြီးရင်ကျွန်တော်ဒီမှာ column ခံမယ် PR ကနေ print key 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 ကိုအပြည့်ထုတ်မယ် key ကိုအပြည့်ထုတ်မယ်ဆိုတော့အဲ့ဒီ key ကိုရှိရ first နဲ့ second နဲ့ key ကိုအပြည့်ထုတ်မယ်ပြီးတော့ကျွန်တော်က space bar ချလိုက်မယ်ဩကုတ်လေး double ကုတ်နှစ်ချက်ထည့်ပြီးတခုချလိုက်တာပေါ့ဗျာကျွန်တော်တစ်ချောင်းချလိုက်မယ်ချပြီးကျွန်တော်တို့က hello hello ကို key တွေနဲ့ပြန်ပြီးတော့ key y key နဲ့ပြန်ပြီးတော့ loop it around လုပ်ပေးမယ်ဟဲ့ဒီ key ရဗျာနော်ပါဝင် loop it around လုပ်မယ်ဆိုတော့ hello ရဲ့တန်ဖိုးတွေဖြစ်တဲ့ဒီ list item တွေကို loop it around လုပ်မယ်လို့ကျွန်တော်ပြောတယ်ဥပမာဆိုရင်ဒီ key က1ကစပြီး looping around လုပ်ပေးလိမ့်မယ်ဒီ hello မှာရှိတဲ့တန်ဖိုးတွေကို1 2 3 4ကိုအဲ့လို looping around လုပ်ပြီးတော့အဖြေဖြစ်ထုတ်ပေးလိမ့်မယ်ကျွန်တော်ပြောလိုက်နောက်ဆုံးအဆင့်မှာတော့ကျွန်တော်တို့က hello hello တို့ဆို hello hello as close ပိတ်ဖို့ကြံတယ်ဒီမှာပိတ်ပေးလိုက်မယ်အခုကျွန်တော်ရေးလိုက်တာက hello keys hello မှာရှိတဲ့ key တွေအားလုံးကိုဥက key ဆိုတဲ့တန်ဖိုးဖြစ်ခဲ့မယ်ဆိုရင်ကျွန်တော်တို့က print key ဒီ UU ပဲကျွန်တော် UU key ကိုအဖြေထုတ်ပေးပြီးတော့မှ hello ဆိုမှာရှိတဲ့ key တွေရဲ့တန်ဖိုးအားလုံးကိုကျွန်တော်အဲ့ဒီ key ဆိုတဲ့okay first to second လောက်ကနေပြီးတော့ looping around လာလုပ်ပေးသွားမှာပြန်ဒီကောင်ကြီးအားလုံး looping around လုပ်ပေးသွားမှာကျွန်တော်ပြောတယ်နည်းနည်းလေးရှုပ်တလို့ဖြစ်သွားတယ်ဒါပေမဲ့တိကျလိုက်ပါဒီ chef ကအသုံးလေးတုံးထားလိုက်မရှိလို့ကျွန်တော်လည်းတိတ်ပြီးတော့တင်ရတာနည်းနည်းလေးခက်တယ်ကျွန်တော်လည်းအမှန်တိုင်းပြောရင် chef ကိုကျွန်တော်တိတ်မသုံးလို့ကျွန်တော် pick s ကိုသုံးမှုပါတယ်ဒါပေမဲ့ chef ကိုမသုံးကျွန်တော်အခု control s နဲ့ save လိုက် save ပြီးတော့ f5 နဲ့လာ run ကြည့်လိုက်ဒါဆိုရင် okay fax second 1 2 3 4buffer their fire ဆိုပြီးတော့ဖြည့်ထုတ်ပေးလိုက်မယ်ဒါကတော့ shaft ကိုအသုံးပြုပုံပဲကျွန်တော်နောက်ကျရင်စာနဲ့တခြားရေးပြီးရှင်းပြပါအောင်မယ်အခုတော့ကျွန်တော်နည်းနည်းမြန်သွားတယ် shaft ကိုတုံးပြုပုံတော့ shaft ကို import လုပ်ရမယ်ပြီးတော့ variable တစ်ခုတည်ဆောက်ပြီးတော့ shaft.open ဆိုရူးရူး open နဲ့ဖွင့်မယ်နဲ့ shaft နဲ့ open ဖွင့်လိုက်မယ်ပြီးတော့ yap.dat ဆိုတဲ့ file ကိုဖွင့်မယ်လို့ပြောလိုက်တယ်ဒါဆိုရင် file မရှိသေးရင်တော့မှကျွန်တော်တို့ file ကိုတည်ဆောက်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ hello ဆိုတဲ့ variable ကိုပဲပြန်ခေါ်တယ်အထက်က variable ကိုပြီးတော့fax second ဆိုပြီးတော့ hello နဲ့ပဲကျွန်တော်တို့ first နဲ့ second ကိုရေးချပြီးသူရဲ့ list item တွေကိုရိုးရိုးလေးပဲရေးချလိုက်တယ်ပြီးရင် hello synchronize လုပ်လိုက်တယ်ဒီ yes.dat file မှာမရှိသေးရင် synchronize လုပ်ပြီးတော့ဟဲ့တန်ဖိုးတွေကိုထည့်ပေးမယ်လို့ကျွန်တော်တို့ပြောလိုက်တယ် first နဲ့ second နဲ့ပြီးရင်ကျွန်တော်တို့သူ့ looping around လုပ်ပြီးအဖြေထုတ်တယ် key တွေက hello.key
hello ရဲ့ key ထဲမှာရှိတဲ့အဖြေတွေဖြစ်မယ်ဆိုရင် key တွေထဲမှာရှိတဲ့တန်ဖိုးတွေဖြစ်မယ်ဆိုရင်ဆိုပြီးတော့ကျွန်တော်တို့ဟဲ့ဒီ hello ကဒီ key နှစ်ခုထဲကနေပြီးတော့တန်ဖိုးတွေကို looping around လုပ်ပြလိုက်တယ် 1 2 3 4 နဲ့ buffer there fire okay ဒါပဲနည်းနည်းလေးရှင်းအောင်တခြားလေးပြန်ပြီးတော့ကျွန်တော်ရေးရတာကိုနည်းနည်းကြည့်ကြည့်ဒါဆိုရင်တော့ပေါက်လိုက်မယ်ကျေးဇူးများတင်ပါတယ်